ကျွန်တော်တို့ဒီ၎င်းတော်ဒေတာမှာဆိုလို့ရှိရင်စစ်ဘေးရှောင်ဥယျာဉ်ဒါခမ်းမကျက်အနေအထားဆိုလို့ရှိရင်အခုလက်ရှိအနေအထားဆိုလို့ရှိရင်2,000ကျော်ရှိပါတယ်။ဟုတ်အခုလက်ရှိဒါဟိုထွက်ပြေးသိမ်းရှောင်နေရတဲ့ရွာတွေဆိုလို့ရှိရင်မိုးထုတ်ပြန်တောင်းရွာအလဲရွာမြောက်ရွာတချို့ဒါဖောင်းငါးပေါ့အဲ့ဒီကနေပြီးတဲ့ခါကျတော့ကျွန်တော်တို့ဒါဆယ်တဲ့ရွာဟောင်းတို့ကြောက်ဖူတန်းရွာတို့ကြောက်ဖူတန်းရွာတို့ဒီဆယ်တဲ့ရွာတက်တို့ဇီရိုးရွာတက်တို့တုံတော့ကြောင့်အလဲရောဒီရွာတွေလည်းပါပါတယ်ဗျကျွန်တော်တို့ဖောင်းကြတာဒီကြည်ပင်သူနတ်ကျွန်းနတ်ဆက်ဟိုတဲ့ကိုကြီးပေါ့ပြီးတော့ကြတော့ဒီလက်ပံကျွန်းတော့ကြောင့်တော့ကြောင့်ဆိုတာအဲ့ဒီလက်ပံကျွန်းတော့ကြောင့်ဆိုတာလည်းရှိပါသေးတယ်ဗျလက်ပံကျွန်းတော့ကြောင့်အဲ့ဒီဆောင်းတော့ပေါ့ဒီရွာတွေကလည်းပတ်ချလိုက်ပြီးတော့ပြင်းနေရပါတယ်ဗျကျွန်တော်တို့ဒါပြန်လာတဲ့ဥယျာဉ်နဲ့မပြန်လာသေးတဲ့ဥယျာဉ်ဆိုလို့ရှိရင်ကျွန်တော်တို့မပြန်လာသေးတဲ့ဥယျာဉ်ကအများဆုံးဖြစ်နေပါတယ်ဗျတူတူကလည်းဒါဟိုရွာမှာဒီလိုစစ်ကြောင်းခဏခဏထိုးနေတဲ့အဲ့ဒီတူတူကလည်းလုံးဝကိုမပြန်ရေးသေးပြဖြစ်ပါတယ်ဗျဟုတ်အခုလိုမျိုးဒါတိုင်းပြည်အပေါ်မှာကောင်းစားဖို့ဆိုလို့ရှိရင်ဒါကျွန်တော်တို့ပြည်သူတွေကိုအခုလိုမျိုးစစ်ကြောင်းထိုးပြီးတော့မငင်မမနှိပ်စက်ပဲနဲ့အခုလိုမျိုးစိတ်ကောင်းနှလုံးကောင်းနဲ့လုံနေမယ်ဆိုလို့လုံလိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ပြည်သူတွေအနေနဲ့ရတယ်ဒီသူတို့ကိုဘယ်လိုမှမအောင်မိပါဘူးဒီလိုမှမဟုတ်ပဲနဲ့အခုလိုမျိုးဆက်ပြီးတော့လုံမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တိုင်းပြည်ဟာလုံဝကိုပြတ်တုံးသွားနိုင်ပါတယ်လုံဝလည်းပျက်စီးသွားနိုင်ပါတယ်ဒါပြည်သူအလုံးကလည်းဒီတမတော်အပေါ်လုံဝရောင်ရှာမုန်းပြီးသွားတဲ့အနေအထားမျိုးဖြစ်သွားနိုင်ပါတယ်ဗျအဲ့တော့ဟိုသူကလက်နှစ်ကြီးနဲ့မမောင်လေးကနေလှမ်းထုတ်လိုက်တယ်လှမ်းထုတ်လိုက်တဲ့ကြာကြောက်အကြီးပြီးတော့အဲ့ဒီကနေပြီးတော့ရွာသားတွေအကုန်လုံးထွက်ပြီးတော့အရှိရွာကောင်းရင်မှရှိတဲ့ဖရားတွေတဲ့သူကြောင်းနေတဲ့သူခိုးနေကြရတာပေါ့ရှင်အဲ့ဒီဥစ္စာကနေပြီးတခါနောက်ရက်17နာရီပတ်ဝန်းကျင်လောက်ကျတော့သူတို့ကိုယ်တိုင်နဲ့စကြောင်းဆင်းလာတော့ပြပြဖက်ပြဆိုတော့ရွာသားတွေအားလုံးကပုံလုံးကြောက်ပြီးတော့ပုံလုံးကိုနဲ့ဆိုင်ရဆိုင်ရပေါ့လေမိစ္ဆာရခိုးလုံးပြီးတော့သွားပြီးတိမ်ရှောင်နေကြတယ်။ညီမတို့ဒီကတော့ထုတာကတော့သူတို့ကတော့လက်နှစ်ကြီးထုလိုက်ပြန်ရောနောက်ကသူတို့ရဲ့တနတ်တန်တွေကမြောင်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 ဆိုတော့ကြတော့ဖျားနေတဲ့တောင်မှမနေရကြကြောင်းနေတဲ့တောင်မနေရကြတော့ပြင်းမိပြေးရပြေးပြီးတော့မောင်ဝမ်တစ်ဖက်ကန်းပေါ့အဲ့ဒါကိုကိုယ်နဲ့ဆိုင်တဲ့ဒီလေးတွေကိုပုံချောင်နေကြရတာပေါ့အဲ့လိုမျိုးသွားလာနေကြတာအခုကျတော့နေရထိုင်ရတာလဲပုံမှန်ရောက်နေတော့ကျတော့မီးရှို့တယ်ရှို့တယ်မီးလောင်တယ်လောင်တယ်ဆိုတော့ကျလဲကိုယ်အိမ်ကိုရာကိုပြန်ပြီးတော့မကြည့်နိုင်ရဘူးအဝေးရပဲဒါသိနေရတာပေါ့လေအတက်ကတော့အရင်ရက်ကရှို့တာဟာနောက်ရက်ကတော့တောချောင်းဘက်ကိုပဲရှို့တာတောချောင်းကတော့ဒေတိုင်းနေလဲပါတယ်ဒေတိုင်းအိမ်ကြီးလဲပါတယ်ခုတတိတဏ္ဍာထားတဲ့ဟာတွေပေါ့မျိုးစီရဆာနောင်ချင်းပြိုးဖို့စိုက်ဖို့ရဆိုတဲ့ဟာတွေပါအကုန်လုံးပါကြတယ်ခုမျိုးစီမျိုးနှံတောင်မှမလွယ်အောင်ဖြစ်နေတာလူမီးချို့သွားတာဆိုတော့လေဘာမှပြန်ယူလို့မရဘူးအဲ့လိုမျိုးကြီးဖြစ်နေကြတာပါကျမတို့ဒီကတော့ကလဘဲတို့မြေဘဲတို့ကျွတ်သွန်ကအဓိကထားပြီးတော့စိုက်ကြတာလေအခုကျွတ်သွန်တွေကနောင်ချိန်မှာစိုက်ရမယ့်ဥစ္စာကမျိုးစီတွေပါပါသွားပြီဆိုတော့ကြတော့စိုက်မှုပြုံမှုလည်းမလွယ်ဘူးနှမ်းလို့ဆိုတာလည်းအခုရိတ်ချင်းနေကြတာရိတ်ချင်းတော့ဒီစပြေးပြေးရတယ်စပြေးပြေးတော့နှမ်းရိတ်ချင်းကိုမရိတ်ရဘူးအကုန်လုံးပေါက်ပြဲကုန်ပြီးတော့အလကားဟတ်တက်ဖြစ်ကုန်ပြီလေပြန်လာလို့သူတို့မရှိတော့ဘူးပြန်လာတော့ကြတော့လေရိတ်ရအောင်ကြတော့လေမိုးကရွာတော့ကြတော့တောင်သူတွေမှဘယ်လိုလုပ်လို့ဘယ်လိုစားမှတောင်မသိကြတော့